phone เนี่ย refusion นี่บาละเนาะဟုတ်တယ်ကျွန်တော်ဖုန်းဆို refusion နဲ့တွဲခဲ့တော့မြန်မာအဲဟုတ်တော့ဟုတ်တယ်ဟုတ်မဟုတ်တော့လည်းမဟုတ်အဲ့ဒါဘယ်ကင်မရာနဲ့ဘယ်လိုစလိုက်မှန်းတော့မသိဘူးပြသေးလား RAM များလာရဲ number 2 လာတယ်ဗောအဲ့ချက်ကတော့ကောင်းတယ်ဒါပေမဲ့ကျွန်တော်တို့ refusion မလိုဘူးဆိုတော့အခြေအနေလည်းဖြစ်နိုင်တယ်ဗောနော်ဆိုတော့အဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အချက်နဲ့အလက်နဲ့တည်တည်ချာချာလေးအခြေခံချက်ချက်ဆွေးနွေးပါမယ်အဆုံးကြီးကြတာဗော အခုနောက်ပိုင်းဖုန်းတွေမှာကRAMပို့ပြီးတော့လိုလာတဲ့အတွက်ကြောင့်မလို့တကယ်ဖားဖို့ဖြစ်ပါတယ်ဆိုတော့ SoC ပိုင်ထားတဲ့ Apple တောင်မှာ RAM တွေကိုတိုးနေရပြီ Android ဘက်မှာကျတော့ Nagoria RAM ကများပြီးသားဗျအဲ့တော့တောင်မှာပို့ပြီးတော့များအောင်လို့ဆိုရယ် Refusion ဆိုတဲ့ technology နဲ့မိတ်ဆက်တယ် Okay technology အသက်ပေါ့နော် Okay ဆိုတော့တကယ်ကို technology အရန်ကောင်းတယ်ကျန်းတယ်ဆိုရင်သူတို့ရဲ့အကြီးကျယ်ဆုံးအခမ်းအနားဆုံး flagship ဖုန်းတွေမှာ ဒါကြီးရပါတယ်ဆိုပြီးတော့ဘာကြောင့်အတကုံမကြုံညာကြရလဲမေးစရာတော့ဖြစ်လာပြီ Refusion ကြောင့်ပြောဖို့ဆိုရင်ကျွန်တော်တို့အရင်ဦးဆုံး RAM ကြောင့်ပြောမှာတော့ရမှာပေါ့နော် RAM ဆိုတာကကျွန်တော်တို့မြင်နေကြ storage device တွေထဲမှာ refresh အမြန်ဆုံးကောင်လို့ပြောလို့ရတယ်ပြီးတော့ဈေးရလည်းကြီးတယ်ကိုဖုန်းပေါ်က app တစ်ခုအစင်ပြေပြေချောချောမွေ့မွေ့ processing လုပ်နိုင်ဖို့ဆိုရင် RAM space ကလည်းအလုံးလောက် ရှိဖို့လိုတယ်အလွယ်ပြောရရင်တော့ကိုသုံးတဲ့ app ကများလေလေ RAM space လည်းများများလိုလေလေ That's it ခုနောက်ပိုင်း app တော်တော်များများကတော့ RAM usage တော်တော်လေးကျန်းတယ်ကျွန်တော်တို့မြင်ရသလောက် app လေးတစ်ခုလောက်ကိုတောင်မှ RAM space တွေပို့ပြီးတော့ပေးလာနေရတာပေါ့နော်အဓိကအဲ့ဒီ RAM ကမနိုင်တော့ဘူးသူ့ထဲမှာများလာပြီဆိုရင် loading time ကြာတာတို့ brightness gain လုပ်ရင်နှေးလာတာတို့အဲ့ဒါကိုလူတွေက phone hand နဲ့ဆိုပြီးတော့អော်ကြတယ်အဲ့လိုမျိုး អော်ကြတာကို camera ကမခံနိုင်တော့ okay မင်းတို့အတွက်ကိုတော့ငါဒီဖြည့်ရှင်းကြီးလေးလုပ်ပေးထားရဲဆိုတာဒီကိုချပြရတယ်ရှင်းရှင်းလေးပြောရရင်တော့ကျွန်တို့မှာရှိပြီးသား 13 gig တို့ 256 gig တို့အဲ့လိုကောင်းကြီးစီကနေပြီးတော့ခဏသွားချပြီးတော့ virtual ram နဲ့ဖန်တီးတာကို ram fusion လို့တုံးကြတာပေါ့တကယ်ရှိပြီးသား physical ram က 8 gig ချိလိုက်တဲ့ ram ဆိုပါစို့ 4 gig ဆိုရင်နှစ်ခုပေါင်း 12 gig ပေါ့နော်အဲ့ဒီအချိန်မှာ အများကြီးဆိုပြီးတော့စိတ်ထဲကထင်စရာတော့ရှိရတယ်။တကယ်တမ်းကျတော့ကျွန်တော်ဒီခဏငှားလိုက်တဲ့ဒီ virtual ram ကဘလောက် numbers ပဲဖြစ်နေပါစေအောင်တော့အရေးမပါတဲ့ဒါမှမဟုတ်လည်းတိတ်ပြီးတော့အရေးမကြီးတဲ့low priority test တွေကိုပဲသွားသိမ်းပြီးတာ။တကယ်အရေးကြီးတဲ့တကယ် heavy test တွေကိုကျတော့ပါလာပြီးသား physical ram မှာပဲသိမ်းတာ။ဥပမာအနေနဲ့ပြောရမယ်ဆိုရင် browser ရို calculator လို့ app တွေကကြတော့တုံးတဲ့တစ်ချိန်မှာအရေးပါတာဗျာအဲမတုံးတော့ဘူးဆိုရင် virtual ram ကိုပို့တယ်ဒါပေမဲ့ကျတော့အမြဲတမ်းဒီတချင်းတွေဖွင့်မယ်အဲဒါမှမဟုတ်ပစ်ချင်ပစ်ချင် mode တွေတုံးမယ်နှစ်ခုပြန်တုံးတာမျိုးတွေဒါမှမဟုတ် video streaming လုပ်မယ်ပြီးတော့ကိုယ့်ရဲ့နေ့စဉ်တုံးနေကြ test တွေကိုတုံးနေတယ်ဆိုရင်အဲ့ဒါတွေက virtual ram နဲ့မဆိုင်တော့ဘူး physical ram ကပဲစကားပြောရတာဆက်ဗျာ ကိုမလိုတာတွေကိုသိမ်းပေးတာက virtual ram ကိုတကယ်လိုတာတွေကိုသိမ်းပေးတာက physical ram ဆိုပြီးတော့ကျွန်တော်အလွယ်လေးမှတ်လိုက်လို့ရတယ်။ဘာပဲပြောကွာငါတို့ကတော့ဒီဖုန်းပေါ်မှာ smooth ဖြစ်ရင်ရပြီတခြားဟာတွေကအရင်မကြည့်ဘူးသူတို့ဘက်သူတို့ဘလို့အလုပ်လုပ်လို့ပေါ့နော်။ဒါမဲ့အဲ့ဒါအတူတူပါရင်တကယ်တကယ်အဲ့လောက်ထိမရိုးရှင်းသလိုထင်ထားသလောက်လဲ ram ကအဲ့လောက်ထိများလာမျိုးမဟုတ်ဘူး။အဲ့လိုမျိုးသိရဖို့ကျွန်တော်ဒီ phone brand တူတူနှစ်ခု model 2 နှစ်ခု specs တွေလည်းအကုန်တူတဲ့နှစ်ခုကို တလုံးက refusion ဖွင့်နေတာတလုံးကမဖွင့်မနေနဲ့စမ်းဘူးတယ်တကယ်လက်တွေ့ day to day test မှာတော့နှစ်ခုစလုံးကအရင်ကြီးကွာနေတာမျိုးကျွန်တော်တို့မရှိဘူးဗျာ app တွေကိုလည်းကျွန်တော်တို့ပြန်ဝင်တယ်ပြန်ထွက်တယ် reset တစ်ခေါက်ချပြန်ဖွင့်တယ်အဲ့မှာလည်းဘာမှ effect မဖြစ်ခဲ့ဘူးဆိုတော့တကယ်ကိုရော refusion ကအလုပ်ဖြစ်ရလားပေါ့နော်နည်းနည်းပို့ပြီးတော့ရည်စရာကောင်းတာဆိုရင် refusion ဖွင့်ထားတဲ့ phone ကမတိမတာတော့မှပို့အားစားသေးတယ် ဆိုတော့အဲ့ဒါ refusion ရဲ့ dark side လို့ပြောလို့ရတယ်ဗျာ ကျော revision လုပ်လိုက်တယ်အပူစားတယ်အပူစားရတဲ့အတွက်ကြောင့်မလို့ performance ကနည်းနည်းလေးကျသွားတယ်အဲ့ချိန်မှာဘသူကပို့ပြီးတော့လေးလဲဆိုရင် revision တင်ထားတဲ့အလုံးကတော့မှပို့ပြီးတော့လေးသေးတယ် ဆိုတော့ main phone က revision ရရတဲ့အတွက်ကြောင့်မလို့ revision မတင်ထားတဲ့ phone တက်စားရင်လျှင်ပြန်ပေါ့ပါဖြတ်လက်မယ်လေးရာဆိုပြီးတော့ပြောကြတဲ့ camera ရဲ့စကားတွေကလည်း နေရာတိုင်းတော့မှန်မှန်တော့ဘူးပေါ့နော်နောက်ထပ်ပြီးတော့ပြောနိုင်တာကကိုခဏသွားချိလိုက်တဲ့ UFS storage ကပုံမှန်ကျတော့ ပါနေကြ physical ram တက်ဆိုင် raspberry အများကြီးပို့ပြီးတော့နှေးတယ်ပြီးတော့ SSD မှာက raspberry ဘယ်နှချိန်လုပ်လို့ရပါလဲဆိုပြီးတော့အချိန်အကန့်အသတ်ကရှိတယ်ဗျာဒီလားဆိုတော့ကျတော့ဒီ refusion ကိုထုတ်လိုက်ပြန်သွားထည့်လိုက်ထုတ်လိုက်ပြန်သွားထည့်လိုက်နေဆိုရင်တော့အဲ့ဒီအချိန်ရာလဲ
ဘယ်မှမကြောက်ပြည့်သွားနိုင်တယ်ပေါ့နော်အချိန်ညမှာဖုန်းထိနိုင်တယ်ဘာပဲပြောပါကိုဖုန်းက RAM 4GB မို့လို့မလောက်လို့မတက်တာလို့ကြီးရတော့မယ်ဆိုရင်လည်း you can just do it ဘာမှမဖြစ်ဘူးဒါပေမဲ့ကိုဖုန်းကလည်း RAM က 8GB လောက်ရှိနေတယ်ကိုလည်းဖုန်းကိုဖုန်းတစ်လုံးထပ်ပို့ပြီးတော့မခိုင်းဘူးဆိုရင်တော့ RAM fusion ဆိုတာကလိုမလိုနေဘူးပေါ့ဗျာခင်မြောင်လို့ maybe RAM fusion လေးတုံးကျင်တပါဆိုလို့တုံးမယ်ဆိုရင်တော့ရစမ်းတုံးလို့တော့ရတယ်ဒါပေမဲ့ကျွန်တော်ပြောခဲ့သလိုပဲ battery a little လေးပိုကုန်တာပဲအဖတ်တင်လိမ့်မယ်ပေါ့နော်ကျွန်တော်တို့ knowledge sharing အစီအစဉ်ကဒီမှာပြပါပြီနောက်ထပ်ရောဘယ်လိုမျိုး video တွေလုပ်စီခြင်းတယ်လဲအောက်က comment လေးမှာမှတ်ခဲ့ပါကျွန်တော်ကျွန်ဖြစ်ပါတယ်အားလုံး host ပါ